ကိုတောင်ဖူးခက်ကိုရအောင်သွားမယ်ဆိုတဲ့အစီအစဉ်ကစရရရှိပါတယ်။အဲဒါကြောင့်ပြန်ရမယ့်နေ့မှာအချိန်လူပြီးရအောင်သွားဖြစ်ခဲ့ပါတယ်။ဖူးခက်အိုတောင်ကိုရောက်တာနဲ့မြို့ဟောင်းလေးကိုပြန်လည်ရောက်ရှိလာတယ်လို့မျိုးခံစားရတာကိုကြိုက်ပါတယ်။ဘယ်လိုပြောရမလဲဆိုတော့ကိုငယ်ငယ်ကနေခဲ့ရတဲ့မြို့လေးတစ်မြို့ကိုပြန်ရောက်သွားတဲ့အခါခံစားရတဲ့ခံစားမှုမျိုးနဲ့ဆင်တူပါတယ်။ဆိုလိုတာကဖူးခက်အိုတောင်မှာငယ်ငယ်ကနေခဲ့မှုတယ်လို့ခံစားရတာမျိုးကိုပြောတာမဟုတ်ပါဘူး။ကိုငယ်ငယ်ကနေခဲ့မှုတဲ့မြို့လေးတစ်မြို့ကိုပြန်လည်သွားတဲ့အခါဖြစ်ပေါ်လာတဲ့ခံစားမှုမျိုးလေးနဲ့ဆင်တူတယ်လို့ပြောတာပါ။အိုတောင်ဖူးခက်ကတက်တက်ရရဟောင်းဟောင်းနွမ်းနွမ်းလေးနဲ့စိတ်အေးချမ်းမှုကိုခံစားရပါတယ်။လူမရှိလို့အေဂျင့်တိတ်ဆိတ်နေရမျိုးမဟုတ်ပဲ tourist တွေများပြပြနဲ့ကိုနှွေးထွေးအေဂျင့်နေရမျိုးလေးပါ။နာမည်ကျော်လူသိများပြီး tourist attraction place တွေဖြစ်တဲ့ကမ်းလန်ရုံနဲ့ Swai Romani တို့ဘက်ကိုအရင်ဆုံးရောက်ဖြစ်ခဲ့ပါတယ်။ကမ်းလန်ရုံကဖူးခက်မြို့အောင်ရဲ့အဓိကလမ်းတွေထဲတစ်ခုဖြစ်ပါတယ်။ရှုခင်းနေမြင်မှုကျင်လို့ကားမစီရဲလမ်းမဲလျှောက်ဖြစ်ခဲ့ကြပါတယ်။တလန်ရုံးနဲ့ Swai Romani နေရာတစ်ဝိုက်ကဓာတ်ပုံရိုက်ဝါသနာပါသူတွေရဲ့ဓာတ်ပုံရိုက်စရာတွေအများကြီးရှိတဲ့နေရာတွေအဖြစ်ကြော်ကြားပါတယ်။တရုတ်ပေါ်တူကီဘီတုကလည်းရအိမ်တွေဈေးဆိုင်တန်းတွေဝါပိန်တီးတွေအယောင်တောက်တောက်ဆေးကျထားတဲ့အိမ်တွေနဲ့စိတ်ဝင်စားစရာတွေအများကြီးရှိပါတယ်။ရှေ့ခေတ်ကပစ္စည်းတွေနဲ့ပြင်ဆင်ဒီကိုရေးလုပ်ထားတဲ့ဆိုင်လမ်းတွေကိုလည်းတော်တော်များများတွေ့ကြရပါတယ်။နောက်ဖူးခက်ရောက်တော့ဖူးခက်ကော်ဖီတောက်ဖြစ်ခဲ့ပါတယ်။ချိုချိုအေးစိတ်စိတ်ခါခါနေတာတောက်လို့ကောင်းပါတယ်။အရသာကချိုချိုစိတ်စိတ်လေးကနေထထပြီးခါရတာမျိုးပါ။ကော်ဖီမှုန့်လေးတွေဖြူထားပါတယ်။ဖူးခက်ကမ်းခြေကိုအလဲသွားပြခဲ့လို့ရှိရင်ဖူးခက်ဟိုတောင်ကိုရောက်သွားဖို့အကြံပေးလိုပါတယ်။ဖူးခက်ဟိုတောင်ဆိုပြီး YouTube မှာလည်းရှာပြီးကြည့်လို့ရပါတယ်။ဖူးခက်မြို့ဟောင်းကနေဖူးခက်လေကွင်းကိုကားနဲ့သွားခဲ့ကြပါတယ်။ဖူးခက်မြို့ဟောင်းကနေဖူးခက်လေကွင်းကို public bus တွေလည်းဆွဲပါတယ်။တက်စီနဲ့လည်းသွားလို့ရပါတယ်။ဖူးခက်လေဆိပ်ကမှတက်စင်ဘန်ကောက်ဒုံမြောင်းလေဆိပ်ကိုရောက်ပါတယ်။အဲ့ကမှမြန်မာနိုင်ငံကိုပြန်ရောက်ပါတယ်။